ပြည်အောင်စုလွတ်တော်ကိုတင်သွင်းထားတဲ့ဥရေကျန်တစ်ခုနဲ့ပတ်သက်ပြီးတက်မတော်သားကိုယ်စားလှယ်တယောက်ကကန့်ကွက်ခဲ့ပါတယ်။ပြည်အောင်စုလွတ်တော်မှာဒီကနေ့ဖေဖော်ဝါရီလ25ရက်နေ့ကစတင်ပြီးတော့ဖွဲ့စည်းပုံပြင်ဆင်ရေးအတွက်လွတ်တော်ကိုယ်စားလှယ်တွေရဲ့ဆွေးနွေးမှုတွေမစတင်ခင်မှာပဲတက်မတော်သားကိုယ်စားလှယ်ပုံမှုချုပ်အောင်ဆန်းချစ်ကသူတင်သွင်းထားတဲ့ဥရေကျန်နဲ့ပတ်သက်လို့ကန့်ကွက်ခဲ့တာပါ။ဒါနဲ့ပတ်သက်လို့နာယကကတော့တာမန်မှားယွန်းတာလို့ယူဆပြီးဥရေကျန်လေးလာစစ်စေးရေးပူပေါင်းကော်မတီစီဖြည့်ရှင်ချက်တောင်းခံခဲ့ပါတယ်။ပူပေါင်းကော်မတီကပြင်ဆင်ဖြည့်ဆွက်ပယ်ဖြတ်တာတွေဆောင်ရွက်ထားခြင်းမရှိဘူးလို့ပြန်လည်ဖြေဆိုပြီးနောက်မှာအခြေတင်ဖြစ်ခဲ့ရပါတယ်။ဒါကိုအေးအေးယူပေးဖို့ NLD ပါတီကဦးသိန်းစွေကတောင်းဆိုခဲ့ပါသေးပေမဲ့နိုင်ငံကကတော့တောင်းဆိုမှုကိုရပ်တန့်ဖို့သာအမိန်ပေးခဲ့ပါတယ်။အဲဒီနောက်မှာတော့ကိုစလဲတွေရဲ့လွှတ်တော်အတွင်ဆွေးနွေးမှုတွေဟာလွှတ်တော်ရဲ့ဂုဏ်သိက္ခာကိုမထိခိုက်အောင်ဂရုပြုကြဖို့လွှတ်တော်နိုင်ငံကဦးတီခွန်မြတ်ကတတိပေးခဲ့ပါရရှင်။